ဘိဟသမနာဟုတိနောဟိတထာဂတာဒိဒုက္ခនិရောဓံတဒုက္ခនិရောဓံသတ္တတဟေတုံမိပတိပိဇန္တိနဖလေဒီဥပမာဆောင်ထင်အောင်ပြအိုအံတထာဂတာတထာဂတာအမိရတော်မူသောသမ္မာသမ္ဗုဒ္ဓဘုရားရှင်တို့သည်တထဂတာတထဂတာအမိရတော်မူကုန်သောသမ္မတံဗုဒ္ဓဘုရားရှင်တို့သည်ဒီဟာသမနာဟုတ်တည်သောရှင်သည်ဤဖြစ်ခြင်းနှင့်တူသောဖြစ်ခြင်းရှိတော်မူကြကုန်၏ဒီထိုဘုရားရှင်တို့သည်ဒုက္ခဒုက္ခကိုនិရောဓံတန်ချုပ်စေလုံကုန်သည်ဟုတ်တော်အစဖြစ်၍၎င်းဒုက္ခនិရောဓံဒုက္ခဤချုပ်ကြောင်းနိဗ္ဗာန်ကိုတတ်တင်တာပြတော်မူလုံကုန်သည်ဟုတ်တော်အစဖြစ်၍၎င်းဧတုံမိအကြောင်းဖြစ်သောသမှုရာသစ္စာ၌ပရိပိဇံတိပြုကျင့်တော်မူကြလေကုန်၏ပြုကျင့်နေစရာကဘာကိုပြောတာလဲလို့မေးတော့သမှုရာသစ္စာကိုအောင်ကျင့်ရမယ်ပရိပတ်တိလမ်းစဉ်ကိုညွှန်ကြားပြတတ်တော်မူတယ်ဒါကိုပြောတာနော်ဒါကြောင့်ဘုရားရှင်တို့မြည်ဒီမှာရှင်သေးနှင့်တူသောဖြစ်ချင်းရှိတယ်နော်ရှင်သေးနှင့်တူသောဖြစ်ချင်းရှိတယ်ဆိုတာကရှင်သေးများသည်သူတို့ကမြားတစ်စင်းဖြင့်ခွင်းလိုက်လို့မြားအခွင့်ခံရပြီဆိုရင်မြားကိုမကြည့်ပဲမြားပစ်တဲ့ပုဂ္ဂိုလ်ကိုယန္တုကိုသာလိုက်ကြည့်ယန္တုရှိရာကိုလိုက်ကြည့်ပြီးယန္တုကိုသာလိုက်ပြီးတော့ခြေမှုပစ်အကြောင်းကိုသာတတ်တဲ့အကျိုးဖြစ်တဲ့မြားကိုပဓာနာမထားဘူးအဲ့ဒီပုံစံအတိုင်းပဲဘုရားရှင်တို့သည်ဒုက္ခချုပ်မှုကိုဟောခဲ့မယ်ဒုက္ခချုပ်ရာဖြစ်တဲ့နိဗ္ဗာန်ကိုဟောကြားပြတာတော့မယ်ဆိုရင်ဒုက္ခကိုဖြစ်စေတတ်တဲ့အကြောင်းကိုပယ်တတ်တဲ့ကျင့်စဉ်ကိုသာလင်ဘုရားရှင်တို့ဟောတယ်အကျိုးတရားကိုပယ်တတ်တဲ့ကျင့်စဉ်ကိုမဟောဘူးအကြောင်းကိုအကြောင်းတရားထင်ရှားရှိလို့အကျိုးတရားကထင်ရှားဖြစ်နေတယ်အကြောင်းတရားထင်ရှားမရှိတော့ဘူးဆိုရင်အကျိုးတရားလည်းထင်ရှားမရှိတော့ဒါကြောင့်အကြောင်းကိုတတ်ခရင်အကျိုးဒီအလွတ်လွတ်တတ်ပြီးဖြစ်သွားတယ်ဒါကြောင့်အကျိုးကိုတတ်တဲ့လုပ်ငန်းတွင်ကိုဘုရားရှင်တို့ဟောကြားပြတာဆိုဆုံးမတော်မူရဓမ္မတာမရှိဘူးနော်နောက်တစ်ခုသုဝါနာဝုဒ္ဓိနောပဏ္ဏဣညဒိဋ္ဌိယတေဒုက္ခនិရောဓံတဒုက္ခនិရောဓံသာတတ်တင်တာအတ္တကိလမထနုယောဂိနာစေဝတ္တေဝါစာဒေသနာယဖလေပတိပိဇံတိနာဟေတုံမိတိသီဟာသမနာဟုတိတာယတတ္ထဟေတုံမိပတိပိဇံတောယောတတယေဝတိအာရိမဟာဘာပြောတယ်ဘာနာနောက်တစ်မျိုးတော့ကအညာတိတိယသာသနာတော်မှအယုအစတပါးသောအယုအစရှိကြကုန်သောဒိဋ္ဌိတို့သည်ဣညာဒိဋ္ဌိယသာသနာတော်မှာတပါးသောအယူအဆရှိကြကုန်သောဒိဋ္ဌိတို့သည်သုဝါနာဝုဒ္ဓိနောခွေးဤဖြစ်ခြင်းနှင့်တူသောဖြစ်ခြင်းရှိကြကုန်၏ခွေးနှင့်တူတယ်လို့ပြောတာမဟုတ်နော်ခွေးပြုတ်ခြင်းနဲ့ခွေးဖြစ်ပုံအချင်းအရာနဲ့တူတယ်လို့ဒီလိုနှိုင်းခိုင်းပြောတာပါနော်သုဝါနာဝုဒ္ဓိနောခွေးဤဖြစ်ခြင်းနှင့်တူသောဖြစ်ခြင်းရှိကြကုန်၏ဣထောတိတိတောတိဒုက္ခဒုက္ခကိုဏိရောတင်တောချုပ်စေလေကုန်သည်ဟုတ်တော်အစဖြစ်၍၎င်းဒုက္ခဏိရောတံဒုက္ခဤချုပ်ရာကိုဓာတင်တောပြလောကုန်သည်ဟုတ်တော်အစဖြစ်၍၎င်းအတ္တကိလမထနုယောဂေနာစေဝအတ္တကိလမထနုယောဂဟုခေါ်ဆိုအပ်တဲ့မိမိကိုယ်ကိုညှဉ်းပန်းနှိစေကြောင့်ဖြစ်တဲ့ကျင့်စဉ်ဖြစ်၎င်းဒတိဝထောအတ္တကိလမထနုယောဂဟုခေါ်ဆိုအပ်တဲ့မိမိကိုယ်ကိုညှဉ်းပန်းနှိစ္စကြောင့်ဖြစ်တဲ့အကျင့်ကိုပင်လျင်ဒေသနာရာသဟောကြားပြတာအကျင့်ဖြင့်၎င်းဖလေအကျိုးတရား၌ပရိပိဇံတိပြုခြင်းကြကုန်၏ဟေတုံမိအကျောင်းတရား၌နပရိပိဇံတိမပြုခြင်းကြကုန်ဣတိတ္တမထို့ကြောင့်မိဟသမနာဟုတ်တိတရားထို့သောချင်းသည်ဤဖြစ်ခြင်းနှင့်တူသောဖြစ်ခြင်းရှိတော်မူသည့်အဖြစ်ကြောင့်တတ်ထာလူနာတို့ဤဆရာတဆုဖြစ်တော်မူသောမမသံဗုဒ္ဓဘုရားရှင်သည်ဟေတုံမိအကြောင်းဖြစ်သောသမှုရိယသစ္စာတရား၌ပฏิပိဇံတော်ကုန်ခွန်းအောင်ကျင့်သည့်ကျင့်စဉ်ကိုဟောကြားပြတတ်ဆိုဆုံးမှတော်မူလိုသည်ဖြစ်၏
ပြုကျင့်တဲ့စရကအကျင့်စဉ်ကိုဖော်ပြလိုတာနော်ယောဒနာယေဝတိအတိယောဒနာယေဝတနာယအစရှိသောစကားစဉ်ကိုအာဟဟောကြားတော်မူခြင်းဖြစ်ပေ၏တဏ္ဏချုပ်ပုံကိုသာလင်ပရဏာထဘိဖျားရှင်ဟောကြားတယ်ဘာဖြစ်လို့လဲအကြောင်းကိုပေတတ်တဲ့အကျင့်စဉ်ကိုဖျားရှင်တို့ကညွှန်ကြားပြတာလိုတယ်သာသနာ့ဘအယူဆရှိတဲ့ ဒိဋ္ဌိတို့ကတော့အကျိုးကိုတတ်တဲ့လုံငန်းခွင့်ကိုပြုလုပ်တယ်ခွေးများသည်သူတို့ကငဲနဲ့ပေါက်လိုက်ပြီးဆိုရင်ငဲကိုသာလိုက်ပြီးတော့ဟောင်တတ်တယ်ငဲနောက်ကိုသာလိုက်ပြီးတော့ကြိုက်တတ်တယ်ငဲပေါက်တဲ့အကြောင်းရင်းဖြစ်နေတဲ့လူကိုလိုက်ပြီးတော့ရမ်းမရှာဘူးအဲ့ဒီပုံစံအတိုင်းပဲဒိဋ္ဌိတွေကဒုက္ခကုံရာကို ဒုက္ခချုပ်မှုကိုပြောမယ်ဒုက္ခချုပ်ရခြင်းစဉ်ကိုပြောမယ်ဆိုရင်အကြောင်းတရားနိုင်ခြင်းစဉ်ကိုမညွှန်ကြဘဲအကျိုးတရားနိုင်တာလင်းပယ်တတ်တဲ့ခြင်းစဉ်ကိုညွှန်ကြတယ်ဘာတွေလဲအတ္တကိလမထနုယောကမိမိကိုယ်ကိုမိမိညှဉ်းပန်းနှိမ့်ဆက်နေတယ်မိမိကိုယ်ကိုမိမိညှဉ်းပန်းနှိမ့်ဆက်ခြင်းဆိုတဲ့ဒီခြင်းစဉ်ဒီအကျိုးကို ပဲတတ်တဲ့ခြင်းစဉ်ဖြစ်တယ်အကြောင်းကိုပဲတတ်တဲ့ခြင်းစဉ်မျိုးမဟုတ်ဘူးခွေသည်ငဲကိုသာလိုက်ကြိတ်တယ်လို့ဒိဋ္ဌိတို့ဟာလဲအကျိုးဖြစ်တဲ့တရားတွေကိုပဲတတ်ဖို့ရန်သာကြိုးစားနေတယ်အကြောင်းကမကုံရင်ဒီအကျိုးတရားတွေနောက်ထပ်မဖြစ်ဘူးလားဖြစ်ဦးမှာပဲအကျိုးကိုပဲတတ်နေသမျှကာလအပတ်လုံးဒီအကျိုးတရားတွေဒီဘယ်တော့မှကုန်ခန်းပျက်စီးပြီးတော့မသွားနိုင်ဘူးဒါကြောင့် အကြောင်းတရားတွေကိုကုန်ခန်းအောင်ကျင့်ဖို့ရန်အတွက်ဤညွန့်တော်မူပြီးတော့ဘုရားရှင်ကဒီသမုဒိယသစ္စာနည်းထေတ္တကိုဟောတယ်။ဟောလိုက်တဲ့အချိန်ခါမှာတပိတာဝကတို့သည်ဒီသမုဒိယသစ္စာကိုသိအောင်ကျင့်ရမလားမကျင့်ရဘူးလားလို့မေးတော့သောဣဒံဒုက္ခံတိယထာဘူတံပဇာနာတိအယံဒုက္ခသမုဒိယတိယထာဘူတံပဇာနာတိဟော မထေယောကဝဇရယံတို့သည်ဣဒံဒုက္ခံတိဤကဒုက္ခအရိယသစ္စာတရားဤဟူ၍ယထာဘုဒ္ဓံမဖောက်မပြန်ဟုတ်တိုင်းမှန်စွာပဇာနာတိကွက်ကွက်ပြပြတိဤအယံဒုက္ခသမုဒိယတိဤကဒုက္ခဖြစ်ကြောင်းသမုဒိယအရိယသစ္စာတရားဤဟူ၍ယထာဘုဒ္ဓံမဖောက်မပြန်ဟုတ်တိုင်းမှန်စွာပဇာနာတိကွက်ကွက်ပြပြတိဤဒုက္ခသစ္စာကိုလည်းမဖောက်မပြန်ဟုတ်တိုင်းမှန်စွာကွက်ကွက်ပြပြတိအောင်ကျင့်မှာ မမှုရိယသစ္စာကိုလည်းမဖောက်မပြန်ဟုတ်တိုင်းမှန်စွာကိုယ်ကိုယ်ပြပြသိအောင်ကျင့်မှာဒီလိုညွှန်ကြားတယ်ဒါဖြင့်နိဗ္ဗာန်ကိုလိုလားတောင့်တတဲ့ကျင့်စဉ်ကောင်းကိုကျင့်ကြံကြိုးကိုပွားများအထောက်လိုတဲ့သူတော်ကောင်းတို့သည်ဒုက္ခသစ္စာတရားကိုသိအောင်ကြိုးစားရမလားကျင့်ရမလားလို့မေးရင်ဘယ်လိုဖြေမလဲသိအောင်ကြိုးစားရမယ်သိအောင်ကျင့်ရမယ် ဒီယုတ်ဒီနန်းနေရှုနေလို့ဘာထုပါမလဲဆိုပြီးတော့မိမိကတထွားတညှို့လောက်ရှိတဲ့ညံလေးနဲ့ထခုံမို့တော့မကြိုးစားနဲ့။သဗ္ဗညွတ်တဉဏ်ကိုသွတ်ပြီးအန်တုမဲ့ဆိုရင်ပေါ့။မိမိဘက်ကလည်းသဗ္ဗညွတ်တဉဏ်နဲ့အလားတူနေတဲ့ဉဏ်မျိုးရှိဖို့မလိုဘူးလား။လိုတယ်။သို့မဟုတ်သဗ္ဗညွတ်တဉဏ်တဲ့သာလွန်နေတဲ့ဉဏ်မျိုးရှိဖို့မလိုဘူးလား။ လိုတယ်ဘာဖြစ်လို့လဲသဗ္ဗညွတ်ဉာဏ်ဖြင့်ခွဲခြားစိတ်ချထားတဲ့တရားတွေကိုမိမိကပဲဖြစ်ချင်တာကိုနော်သဗ္ဗညွတ်ဉာဏ်နဲ့သမ္မာသမ္ဗုဒ္ဓဘုရားရှင်သဗ္ဗညွတ်ဉာဏ်ကိုပိုင်တော်မူတဲ့သမ္မာသမ္ဗုဒ္ဓဘုရားရှင်နဲ့ရှင်းပြပြီးတော့ရှင်းပြသာသနာတစ်ခုကိုထူထောင်တော့မယ်ဆိုရင်မိမိမှာသဗ္ဗညွတ်ဉာဏ်မျိုးသဗ္ဗညွတ်ဉာဏ်တဲ့သာလွန်တဲ့ဉာဏ်မျိုးရှိ
တွင်အချိန်အခါကာလမှာသဗ္ဗညုတ္တဉာဏ်မျိုးရနိုင်တဲ့ပုဂ္ဂိုလ်ရှိတယ်လို့ဘုန်းကြီးတို့စာပေမှာမဖော်ပြဘူးသာသနာတွင်အချိန်အခါကာလမျိုးမှာသဗ္ဗညုတ္တဉာဏ်တဲ့သာလွန်တဲ့ပုဂ္ဂိုလ်မျိုးရှိတယ်လို့မဖော်ပြဘူးသာသနာဘအချိန်အခါကာလမှာလဲသဗ္ဗညုတ္တဉာဏ်တဲ့သာလွန်တဲ့ဉာဏ်မျိုးရှိတယ်လို့ဖော်ပြထားတာဘုန်းကြီးတို့စာပေကျမ်းဂန်မှာတော့မရှိဘူးဒါကြောင့်မန္တရဝစီရဒုက္ခမှာအကျွရာကျွကြောင့်လွတ်ရာလွတ်ကြောင့်ဖြစ်တဲ့နိလန်ကောင်းတွေကိုညွှန်ကြားပြတာဆုံဆုံးမပေးနေတဲ့သဗ္ဗညုတ္တသမ္မာသမ္ဗုဒ္ဓဘုရားရှင်ဤ
Hoja Biada, so soon, my jetty go, Dandra was in a doka, my juchin, luchin, needed, drogon, manga yendo. You there's a ute, you a bansin be lined up, beauty of my pity. No, Daga, the yeji body, pajon. Daddy got evil, Malabu, shunibo, Malabu, so dega, Payasin and Daga, take the sanjum bed, lonely. Payasin and take the sanjum bed, lonely, the debugo, dear, Paya Diago, none of us are up to name, la. မဖြစ်နိုင်တော့ဘူးဘယ်လိုမှမဖြစ်နိုင်ဘူးဘုရားရှင်ကိုရိုရင်းကလည်းဒီတရားတွေကိုသိအောင်ကျင့်ဖို့ဟောနေတာဖြစ်တယ်ဒီသစ္စာလေးပါးတရားကိုမသိခြင်းကြောင့်ဟုတ်တယ်မလားဧဝမိတန်တိကအမတ္တနာတန္တာဝိတန္တရိတမ္မမင်းစေဝတုံမကင်းစာနမတေကောယံဘိကဝေတန္တရောဘောဘဂောတိနဗိညာယတိ အဝိဇ္ဇာနိဝရဏနန္တတနာတနာတံယောဇနာနန္တနာဝိတ္တနာရိတံသဒုံနံဘိခွေအရိယသစ္စာနာအနတုဘောဓအပ္ပတိဝေဒာမမင်းစေဝတုံမဧဝမိတံဒီကမတ္တနာတန္တာဝိတံတန္တရိတံမမင်းစေဝတုံမကင်းစာဟောဂောတိကမအတုဒ္ဒနော်သဒုံနံဘိခွေအရိယသစ္စာနာယထာဘုဒ္ဓသဒုံနံဘိခွေအရိယသစ္စာနာအနတုဘောဓအပ္ပတိဝေဒာ ဧဝမိတံဒီကမတ္တနာတန္တဝိတံတန္တရိတံမမင်းစေဝတုံမကင်းစာဘိခဝေခြေတယံတို့သဒုံနာရိယသစ္စာနာအရိယသစ္စာတိလေယတရားမြတ်တို့ကိုအနနုဘောဓအနုဘောဓဉာဏ်ဖြင့်ကိုယ်တိုင်မျက်မှောက်ထွင်းဖို့မသိမြင်ခြင်းကြောင့်အပတိဝေဒာပတိဝေဒဉာဏ်ဖြင့်မဆိုင်ဖို့ဆိုင်ကိုယ်တိုင်မျက်မှောက်ထွင်းဖို့မသိမြင်ခြင်းကြောင့် ဤသို့လျင်ဤတံဒီကမတ္တနာဤစီလျာလအဇောသောတန္တရာခိတို့ကလပလုံးမမင်းစေဝငါဖျားတိ၎င်းတုံမကင်းစာသင်္ချင်သားတို့တိ၎င်းမန္တဝီတံထောဘဝမှဤဘဝဤဘဝမှထောဘဝတို့တပြောင်းပြန်ပြန်ကျင်လိကျဆပြေးသွားခဲ့ရလိမ့်မည်မန္တရီတံတခုသောဘဝ၌လည်းပဲထခထခကျင်လိကျဆပြေးသွားခဲ့ရလိမ့်မည်နန္ဒရာခိကို ဘဝတခုကဘဝတခုဘုံတခုကဘုံတခုကိုပြောင်းပြီးတော့ထခထခကျင်းလိရမှုတခုသောဘဝမှန်လဲကျင်းဖမ်းများစွာထခထခကျင်းလိရမှုငါဖျားလဲကျင်းလိခဲ့ရတယ်သင်းချစ်တတ်တို့တထွေလဲကျင်းလိခဲ့ကြရတယ်ဘာကြောင့်လဲအရိယသစ္စာတရားလေးပါးကိုအနုဘောဓဉာဏ်ဖြင့်ကိုယ်တိုင်မျက်မှောက်ထွင်းဖို့မသိမြင်လို့မတိဝေဒဉာဏ်ဖြင့်မဆိုင်ဖို့ဆိုင်ထွင်းဖို့မသိမြင်လို့ဒီလိုကျင်းလိခဲ့ရတာပါဆိုပြီးတော့ဘုရားကဟောထ
ဒီသစ္စာလေးပါးကိုထွင်းဖို့အသိမြင်အောင်ကြည့်ရမလားမကြည့်ရဘူးလားကြည့်ရမယ်အဲ့ဒီသစ္စာလေးပါးတရားတွေမှာဒီသမုဒိယသစ္စာတရားတစ်ခုလည်းမပါဘူးလားဟောနေပြီဒီတော့ဒီသမုဒိယသစ္စာကိုသိအောင်ကြည့်ရတော့ကြည့်လိုက်တဲ့အချိန်ခါမှာသမုဒိယသစ္စာကိုသိတော့ဘာထုမှလဲလို့ဒီလိုတော့မေးစရာရှိနော်မေးစရာရှိနေတဲ့အတွက်နည်းနည်းလေးသဘောပေါက်အောင်တော့ထပ်ပြောဖို့လိုလိမ့်မယ်ထင်တယ် မမောရိယတစ္ဆာကအကြောင်းတရားဒုက္ခတစ္ဆာကအကျိုးတရားအကြောင်းတရားတွေထင်ရှားဖြစ်ခြင်းကြောင့်အကျိုးတရားထင်ရှားဖြစ်ရပါတယ်ဆိုရင်အကြောင်းနဲ့အကျိုးနှစ်ခုတို့ဒီအကြောင်းကအရင်ဖြစ်မလားအကျိုးကအရင်ဖြစ်မလားဒါကလွယ်လွယ်လေးပဲနော်အကြောင်းတရားထင်ရှားရှိမှအကျိုးတရားကထင်ရှားဖြစ်ပေါ်ရမယ်ဆိုရင်အကြောင်းကတော့အရင်ဖြစ်တော့မယ် သမုဒိယသစ္စာကအကြောင်းတရားဒုက္ခသစ္စာကအကျိုးတရားအကြောင်းတရားနဲ့အကျိုးတရားနှစ်ခုမှာအကြောင်းတရားကအရင်ဖြစ်ရမယ်ဆိုတဲ့မူဝါဒကိုလက်ခံနှိမ့်ခဲ့ရင်သမုဒိယသစ္စာကအရင်ဖြစ်မလားဒုက္ခသစ္စာကအရင်ဖြစ်မလားသမုဒိယသစ္စာကအရင်ဖြစ်တော့ဒီဘဝကိုစံထပ်ပြီးကြည့်လိုက်တော့ဒီဘဝအမိဝါနဲ့ကာလရေးကြီးပရိသန္တေတိနေက ရဝရီမှာယုတ်ဘိင်္ဂကြည့်လိုက်လို့ရှိရင်လူသားတွေအတွက်ဝက်ွက်ပြီးပြောခဲ့ရင်ပေါ့နော်ပရိသန္တေကလရေကြီးဒီကိမ္မာယုတ်ဘိင်္ဂကာယဒတကကလဘာဝဒတကကလစိရိဇအထကဟရိယဒတကကလဆိုပြီးကာယဒတကကလဘာဝဒတကကလဟရိယဒတကကလဆိုပြီးယုတ်ကလအမျိုးစားက၃မျိုးယုတ်အမျိုးစား၃၀ဖြစ်တယ်ဒီယုတ်အမျိုးစား၃၀ကိုရူပက္ခန္ဓာလို့ခေါ်တယ်နံပါတ်ကြည့်လိုက်ရင်တိဟိပုဂ္ဂိုလ်လည်းဖြစ်မယ် ညံပီတိရှင်နေခဲ့တဲ့ရှင်နေတဲ့သူတော်ကောင်းဖြစ်ခဲ့ရင်ပေါ့စိတ်စရိတ်တိ34လုံးရှိမှာ
Eri dongsa lelung le ma ba ni de wurina ga wurina khanda, dinya ga dinya khanda, jansiri de dongsa dilung ga dinkhara khanda, adise ga winyane khanda, nan khanda leba. Yoghana ga daba nan khanda leba niya bong le do khanda ngaba. To khanda ngaba di disa di naro ni ya. Biola do badisa lelu me ye. Mankai de na binsu badane kanda doka lo piyasin guro renga hotare adwa. Ajinjo abhi ubadane kanda ngabadi doka disa mire lo. Piyasin guro renga hoja taro mure adwa. Doka disa chidja. Dabhi indibo ma gongzong doka disa ga ayinsa chidala. Namuriya disa ga ayinsa chidala lo megayin pelu piyamale. Doka disa gongzong sa chidala. ဒီဘဝမှာကောင်းဆုံးဒုက္ခသစ္စာကအစဖြစ်ခြင်းကြောင့်ဒီဒုက္ခသစ္စာကလည်းသမုဒိယသစ္စာကြောင့်ဖြစ်ရပါတယ်ဆိုတာကိုလက်ခံနိုင်ခဲ့ရင်သမုဒိယသစ္စာနဲ့ဒုက္ခသစ္စာနှစ်ခုတို့မှာသမုဒိယသစ္စာကအကြောင်းတရားဒုက္ခသစ္စာကအကျိုးတရားဖြစ်ခြင်းကြောင့်အကြောင်းဖြစ်တဲ့သမုဒိယသစ္စာကအရင်ဖြစ်ပါတယ်ဆိုတာကိုလည်းလက်ခံနိုင်ခဲ့မယ်ဆိုရင်ဒီသမုဒိယသစ္စာဒီဒီဘက်ဘဝမှာရှိ
ီဘက်ဘောမှာဒုက္ခသစ္စာကလာဖြစ်ရတယ်။အဲ့ဒီဟိုဘက်ဘောမှာရှိနေတဲ့ဒီသမုဒိယသစ္စာကိုမြင်အောင်လှမ်းရှုရမယ်။ဘာကြောင့်ရှုနေရတလဲ။အကြောင်းရှိပါတယ်နော်။ဘုရားရှင်တို့ရဲ့သဘောကအကြောင်းကိုပယ်တတ်တဲ့လုပ်ငန်းခွင်ဖြစ်ခြင်းကြောင့်ဒီအကြောင်းတရားတွေကိုပယ်တတ်တဲ့အပိုင်းမှာဘဝတွေကဒီအကြောင်းတရားတွေကြောင့်ရရှိမဲ့အကျိုးတရားကိုနှိမ့်ချိုက်သလားမနှိမ့်ချိုက်ဘူးလားမေးရင်နှိမ့်ချိုက်တယ်။အကြောင်းတရားကြောင့်ရရှိမဲ့အကျိုးတရားတွေကိုနှိမ့်ချိုက်တဲ့အပိုင်းမှာအကြောင်းတရားတွေကိုထပ်ပြီးတော့မနှိမ့်ချိုက်ဘူးလားလို့မေးရင်နှိမ့်ချိုက်ကြပြန်လဲ။အကြောင်းတရားတွေကိုလည်းနှိမ့်ချိုက်တယ်။အကြောင်းတရားကြောင့်ရရှိမဲ့အကျိုးတရားကိုလည်းနှိမ့်ချိုက်ကြတယ်။အဲ့ဒီလိုနှိမ့်ချနေခြင်းကြောင့်သင်တို့နှိမ့်ချနေတဲ့ဒီအကြောင်းတရားဟာဖြည်းဖြည်းဖြင့်နေတဲ့အနိစ္စတရားသာမှန်တယ်။ပြည့်ချင်းပြည့်ချင်းဖြင့်အနိစ္စခံရတဲ့ဒုက္ခတရားသာမှန်တယ်။မပြည့်စည်ပဲအကျိခဲအခိုင်အမာအနှစ်သာရအဖြစ်တည်နေတဲ့အတ္တမဟုတ်တဲ့အနတ္တတရားသာမှန်တယ်လို့အဲ့ဒီလိုသိမြင်သိခဲ့မယ်ဆိုရင်ဒီအကြောင်းတရားဒီအပေါ်မှာတွေ့တတ်တတ်မဲ့နေတဲ့တဏှာဆွဲမာနဆွဲဒိဋ္ဌိဆွဲအစွဲတွေပြုတ်သွားမယ်။အကြောင်းတရားတွေကိုနောက်ထပ်တဖန်ထူထောင်ခြင်းနဲ့ဆန္ဒတတ်တယ်မရှိတော့ဘူး။တခါအကျိုးတရားဖြစ်တဲ့ဒုက္ခသစ္စာတရားတွေကိုလည်းဖြစ်ပြီးပြည့်နေတဲ့အနိစ္စတရားသာမှန်တယ်။ဖြစ်ခြင်းပြင်းခြင်းဖြစ်အနိစ္စခန္ဓာရတဲ့ဒုက္ခတရားတွေသာမှန်တယ်။မပြည့်စည်ပဲအကျိအခဲအခိုင်အမာအနှစ်သာရအဖြစ်တည်နေတဲ့အတ္တမဟုတ်တဲ့အနတ္တတရားတွေသာမှန်တယ်လို့ဒီလိုမျိုးထွန်းဖောက်သိခဲ့ရင်အကျိုးဖြစ်တဲ့ဒုက္ခသစ္စာတရားအပေါ်၌ဆွဲလန်းနေတဲ့တဏှာဆွဲမာနဆွဲဒိဋ္ဌိဆွဲအစွဲတွေပြုတ်သွားမယ်။ဘာကြောင့်လဲ။အကြောင်းအကျိုးနှစ်အလုံးရဲ့အနိစ္စဒုက္ခအနတ္တအခြင်းအရာကိုမြင်နေပြီ။မြင်တဲ့အခါမှာတဏှာဆွဲမာနဆွဲဒိဋ္ဌိဆွဲဘယ်ပုံဘယ်ပန်းဘယ်နည်းလမ်းအဖြစ်ပြုတ်နိုင်မလဲ။ကိုယ်ကအကြောင်းဖြစ်တဲ့အဝိဇ္ဇာတဏှဥပါဒံသင်္ခါရကံအကျိုးဖြစ်တဲ့ခန္ဓာ၅ပါးဒီတရားနှစ်ခုကိုယောဂီသူတော်ကောင်းကဆက်ဆက်ပြီးကြည့်နိုင်တဲ့အပိုင်းမှာအကြောင်းတရားတွေကိုပဲကြည့်ကြည့်အကျိုးတရားပဲကြည့်ကြည့်အကြောင်းအကျိုးနှစ်အလုံးတို့သည်ဖြစ်ပြီးပြည့်နေတဲ့အနိစ္စတရားပဲလို့ဒီလိုရှင်းရှင်းမြင်နေပြီမြင်တဲ့အတွက်ဒီဖြစ်ပြီးပြည့်နေတဲ့အခြင်းအရာကိုကြည့်ပြီးတော့အနိစ္စလို့လဲတွင်းတွင်းရှုနေပြီအဲ့ဒီလိုရှုနေတဲ့ယောဂီသူတော်ကောင်းရဲ့တန်တမှာအနိစ္စလက္ခဏာကိုပိုင်ပိုင်နိုင်နိုင်မြင်လာပြီဆိုရင်ထိုအကြောင်းအကျိုးနှစ်အလုံးတို့အပေါ်၌ငါငါသူသူစသည်ဖြင့်ထုံလွှမ်းနေတဲ့မာနဆွဲပြိုသွားတယ်။ဘာကြောင့်လဲ။အကြောင်းတရားတွေကြည့်လိုက်လည်းဖြစ်ပြီးပြည့်နေတဲ့တရား။အကျိုးတရားကြည့်လိုက်လည်းဖြစ်ပြီးပြည့်တဲ့တရား။ဖြစ်ပြီးပြည့်နေတဲ့အချိန်ခါကာလဒီဘလောက်ကြာပါတယ်လို့ပြန်ပြုံးဆန်းစစ်ကြည့်လိုက်တော့လေနန်းလောကမမျက်စိတမိတ်လျှရပြည့်အတွင်မှာအချိန်ကလေးသိမ့်နေချီပြီးဖြစ်ပြနေတယ်တနည်းအားဖြင့်ပြောရင်တော့မျက်စိတမိတ်လျှရတပြည့်တစ်စက္ကန့်လို့ခေါ်ဆိုအပ်တဲ့အချိန်ခါကာလကိုကလေးတသိမ့်လောက်ပုံရင်တပုံခန့်လောက်သာသက်တမ်းရှိတယ်နန်းလောက
ယုတ်လောကကြတော့မျက်စိဓမေလျတဲ့ပြည့်တဆက်ကံလို့ခေါ်ဆိုလောက်တဲ့အချိန်ခါကာလကိုဂရေ9000ခန့်လောက်ပုံရင်တဘုံခန့်လောက်တော့အတ္တံရှိကြတယ်ဒါလို့အလွန်လင်းလင်းမြန်မြန်ကြီးဖြစ်ပြနေတဲ့တရားတွေကိုဒီတရားလေးကငါပဲဒီတရားလေးကသူပဲလို့ဒီလိုစွန့်နေတဲ့မန္တဇောတွေဖြစ်နိုင်ပါမလားမဖြစ်နိုင်ဘူးထောင်လွှမ်းနေတဲ့မန္တဇောတွေဖြစ်အောင်မလားမဖြစ်တော့မန္တဇောပြိုသွားတယ်နောက်တစ်ခုဒီအကြောင်းအကျိုးနှစ်ရလုံးတို့ရဲ့ဖြင်းချင်းပြချင်းဒဏ်ချက်ဖြင့်ညှဉ်းပန်းနှိပ်စက်ခံရတဲ့သဘောကိုညာနဲ့မြင်အောင်ကြည့်ပြီးဒုက္ခလို့တွန်းတွန်းရှုတယ်တကယ်ဒုက္ခလက္ခဏာကိုညာနဲ့မှပိုင်ပိုင်နိုင်နိုင်ထင်လာတဲ့အချိန်အခါအကြောင်းအကျိုးနှစ်ရလုံးတို့အပေါ်၌တွေ့တတ်မဲ့နေတဲ့ငါဟာငါဟာငါဟာလို့ဆွေးနေတဲ့တဏှာစွန့်ပြုတ်ထွက်သွားတယ်။ဘာဖြစ်လို့လဲ။ငါတောင်မှရှာလို့မတွေ့တာဒီပစ္စည်းဝတ္ထုဒီယုံနာဒီဒီအကြောင်းတရားတွေဒီအကျိုးတရားတွေမှာငါဟာလိုက်ရှာဖွေကြည့်တော့လေမတွေ့တော့ဘူးဖြစ်ပြီးပြည့်နေကြတယ်။ဖြင်းချင်းပြင်းချင်းတန်ကြဖြင့်အနှိမ့်စင်ခံရတဲ့သဘောဝကိုမြင်နေတယ်အဲဒီကမှာငါဟာငါဟာလို့ဆွေးနေတဲ့တဏှာဆွေးပြုတ်ထွက်သွားတယ်။နောက်တစ်ခုဒီအကြောင်းအကျိုးနှစ်ရလုံးတို့ကိုဆက်ဆက်ပြီးကြည့်လိုက်တဲ့အပိုင်းမှာမပြည့်စည်ပဲအကျင့်အခက်အခိုင်အမှန်အနှစ်သာရအဖြစ်တည်နေတဲ့အတ္တကိုလိုက်ပြီးရှာဖွေကြည့်တော့လဲရှာဖွေလို့မတွေ့ဖြစ်နေပြီ။အတ္တကိုရှာဖွေမတွေ့တဲ့အတွက်အနတ္တဉာဏ်အမြင်ပေါ်လာတယ်အနတ္တလိုတွင်တွင်ရှုနေတဲ့ထိုယောဂဝဆရာပုဂ္ဂိုလ်ရဲ့အနတ္တ ानु ဘသနာဉာဏ်ကအသက်ကောင်းလေးပြကောင်းဝိညာဉ်ကောင်းအတ္တကောင်းရှိပါတယ်ဆိုတဲ့ဒီအတ္တဒိဋ္ဌိဇွဲကိုဖြိုးတယ်။ဒါကဇီဝအတ္တဇွဲကိုဖြိုးတာ။နောက်တစ်ခုအဝိဇ္ဇာတဏှာဥပါဒံသင်္ခါရကံအစရှိတဲ့အကြောင်းတရားတွေထင်ရှားဖြစ်ခြင်းကြောင့်အကျိုးခန္ဓာငါးပါးထင်ရှားဖြစ်နေပုံကိုကိုယ်တိုင်မျက်မှောက်ထွန်းဖောက်သိနေတဲ့အခါဟိုပုဂ္ဂိုလ်တို့ဖန်ဆင်းတတ်တဲ့မဟာဗျမတို့လိုသာဝရဘုရားတို့လိုအန္လာအရှင်မြတ်တို့လိုဖန်ဆင်းရှင်ပုဂ္ဂိုလ်တို့ကဖန်ဆင်းလိုက်လို့ဒီယုတ်ဒီနန္ဒီဖြစ်နေရပါတယ်ဆိုတဲ့ဖန်ဆင်းနေတဲ့ပရမတ်အတ္တကြီးထင်ရှားရှိပါတယ်ဆိုတဲ့ဒီပရမတ်အတ္တဇွဲလည်းပြိုမသွားဘူးလားပြိုသွားပြီသူတို့ဒီနေတဲ့ဖန်ဆင်းရှင်ပရမတ်အတ္တဆိုတာမရှိဘူးအဝိဇ္ဇာတဏှာဥပါဒံသင်္ခါရကံဆိုတဲ့အကြောင်းတရားဒေသထင်ရှားရှိတယ်။ဒုအကြောင်းတရားတွေဟာလည်းဖြစ်ပြီးပြနေတဲ့အနိစ္စတရားသာမှန်တယ်။ဖြစ်ခြင်းပြခြင်းဖြင့်အနိစ္စခံရတဲ့ဒုက္ခတရားသာမှန်တယ်။မပြည့်စည်ပဲအကျေခဲအခိုင်မာအနှစ်သာရအဖြစ်တည်နေတဲ့အတ္တမဟုတ်တဲ့အနတ္တတရားတွေသာမှန်တယ်လို့ဒီလိုသိလာ။အဲဒီအခါမှာအတ္တဆိုပြိုသွားပြီ။တဏှာဆိုမာနဆိုဒိဋ္ဌိဆိုအစွဲကြီးသုံးခုခေါင်းဆောင်ကြီးသုံးဦးပြိုသွားပြီဆိုရင်နောက်လိုက်တယ်လေအကုန်လုံးပြိုတော့တာပဲကိလေသာကုံအောင်ကျင့်တဲ့နည်းပဲနော်အဲ့ဒီတဏှာအဝိဇ္ဇာတဏှာဥပါဒံဆိုတဲ့ဒီအကြောင်းခေါင်းဆောင်ကြီးတွေကုံသွားပြီဆိုရင်တော့သမှုရိယသစ္စာကုံနေဒါကြောင့်တရဝတိဒီအကြောင်းတရားတွေကိုထူထောင်နေတာကအကြောင်းတရားကြောင့်ရရှိမဲ့အကျိုးတရားကိုတွေ့တတ်တတ်တဲ့စိတ်နဲ့ထူထောင်တာလည်းရှိတယ်အကြောင်းတရားတွေအပေါ်၌တွေ့တတ်တဲ့စိတ်ဓာတ်ဖြင့်ထူထောင်နေတာတွေလည်းရှိကြတယ်။ဒါကြောင့်အကြောင်းအကျိုးနှစ်ရလုံးတို့သည်အနိစ္စတရားသာမှန်တယ်၊ဒုက္ခတရားသာမှန်တယ်၊အနတ္တတရားတွေသာဧကံမှန်တယ်လို့ဒီလိုမြင်လာတဲ့အခါမှာအကြောင်းအကျိုးနှစ်ရလုံးတို့အပေါ်၌တွေ့တတ်တဲ့နေတဲ့သမှုရိယသစ္စာတရားတွေသည်ဒရင်ကအဖြစ်ဝိပဿနာဉာဏ်အခိုက်မှချုပ်သွား။ထိုဝိပဿနာဉာဏ်ဤကရင့်ကျက်လာတဲ့အခါဝိပဿနာဉာဏ်တို့၏အစုံနဲ့မဉ္ဇဉ်ပေါ်ခဲ့သောထိုမဉ္ဇဉ်ကထိုဆိုင်ရာဆိုင်ရာအစွဲကိလေသာတရားတွေကိုသမုတ်စေတအဖြစ်အကျွတ်မဲ့ပယ်တတ်လိုက်မယ်။အဲ့ဒီအခါမှာသူရသစ္စာလုံးလုံးချုပ်ငိမ့်သွားပြီနော်။အဲ့ဒီချုပ်ငိမ့်တဲ့ကျင့်စဉ်ကိုဘုရားရှင်ကညွန်ကြားပြတ်တာလို့သည့်အတွက်ကြောင့်ဒီဒုက္ခသစ္စာတရားကိုလည်းယဟုတ်တိုင်းမှန်စွာသိအောင်ကြိုးစားအထောက်ပါ။ဒီသမုဒိယသစ္စာတရားတွေကိုလည်းဟုတ်တိုင်းမှန်စွာသိအောင်ကြိုးစားအထောက်ပါ။အထုပ်ပြီးနောက်ထဒုက္ခသစ္စာနဲ့သမုဒိယသစ္စာတရားနှစ်ပါးထင်ရှားသိပြီးတဲ့အခါဏိရောဓသစ္စာတရားကိုလည်းသိအောင်ဆက်လက်ကြိုးစားအထုပ်ပါဆိုပြီးတော့တိုင်တွန်းထားတယ်နော်ကဲခုဒီနေရာမှာဒီတဏှာတရားနဲ့ပတ်သက်ပြီးတော့နော်နည်းနည်းလေးအထက်ကရာတရားကအထက်ကရာဆရာတော်ကဒီသမုဒိယသစ္စာဘက်မှာထပ်ပြီးတော့ဖွင့်ထားတယ်နော်
Nibbani agamadana adida virajati nirojati Tadamadana tada yevadana ya adida viraga nirojati osati Nibbani go aswajyubi dalendi tanaga ajwame chokdwari Ajwame chokchenja Tada yevadana ya adida viraga nirojati osati Tho nibbani go dalendi tanaya ajwame chokya chokjong diyalo khosuware တဏ္ဍချုပ်ငြိမှုလေးတက်တက်ကိုပြောနေတာမဟုတ်ဘူးเนาะနိဗ္ဗာန်ကိုအကြောင်းပြုပြီးတော့မှတဏ္ဍကချုပ်ရတယ်ဘယ်လိုအကြောင်းပြုတယ်လဲလို့မေးတော့ညကတော့ပြောတန်းတလို့ပြောခဲ့တယ်เนาะဝိပါဒနာညာတို့ရဲ့အဆုံးနဲ့အမေ့ညာပေါ်ခဲ့တော့ထိုမေ့ညာကစိတ်မစိတ်တာဖြစ်ပါတယ်စိတ်တို့မြည်ဒီမှာအယုံသိစရာအယုံတစ်ခုရှိမှဖြစ်ရုံတမတာရှိတယ်ဒီတော့သိစရာအယုံတစ်ခုရှိရမယ်ဆိုတော့ဒီမစိတ
Basically, people are like the Nyinda Adingrada Niroda Biza Diajiga Nibiro Aramana Bizi Adadina Jesu Biu Bilayma Di Manyanga Bore Manya Bore Achingama Manyanga Di Adingrada Nyinda Nibaya Aida Ago Anigo Yubiro Gileda Abu Mirigo Nilita Kid Nila Chinjo Name Bango a jump you be the giddy than ye are little swear. No? Name Bango a jump you be giddy than ye ninja, Tony Bandi, that now eat a German choya kiddy little swear. No? Did I dig it? That now yet choya the other cook go tinsa piava swing? Name Bango that let you to be the piam. No? Taja. Niban is a agama dana sazi yadi, but it need is yadi, mosi yadi, not only yadi. Tadama nibanasago, but it need a gombodi and aliodi, osadi. Nibana nibando, one niban go agama a jumpy way. One niban hudo a jonjo. Dana dana di watana go sazi yadi, beso ayi, but it need is yadi, no tamapi on so ayi. Mosadi lumyo yu, dobe ee. Not only yet didn't you come home as you don't be that of my talk, John. Nibana, Niban go sago, but it neither go modi and aliodi sago, but it neither go modi and aliohu, you also the horomu abbey. Payasin guru ringa, no? Niban go. Your dad, you are denier, added that we are gani rodo sago, but it neither go modi and alios, so we breathe a little in a hot eye. My pillow. Naga Mazagata could go to a car. This is a long to long go, Lin is singing a deep and tattoo, Zagalon in it, tossing be bombing at Taga to Madave. Oh, oh, Jedja, Suzu, Nyanya. Oh, Zagalon lady, tap bombing at Sunyan, a little jolly in a beat of it. Tabin, a deep bed, do need it, Zagalon lady, and tossing be like a chinkama, a deep bed got boobied at Shinin boy. Lin it, boy, no? Taja, Payasin, Goro Ringa. Saga, but it neither got modi, Nalia, so be dealers a glum bria, lady, that the white widow. Tawagadi, name by a John Nale, la on the glum, you know, let me don't be near, no? Dido, the neighbor, the yaddy, gilly daddy goes so young, the alef money. No time, mafia on solo, jump hit the alef money. Gilly daddy go lum, gilly daddy, lum your young, the alef money. Gilly daddy. Magani jong diale, mani re dajo, Payasinga, Gilly di neighbor diadaha, Gilly da doye, a German choya, Pijinja, let added that we are Ganiroda, so we did not don. Gilly da dogo, solo jong dia, Pijinja, let the neighbor go sagalo don. Gilly da di nota, mafi on solo jong Pijinja, let but he neither galo don. Gilly da di ma lumio jong chilo, let modido don. Gilly that so that Ganyi mu, Messi, a dojong, Nalialo, Dilo don't had it. No? Tajong. The Galon Briari, Miani be mellow. So long, and that day, bed the cuckoo, Gubby, Biova, so the adding a dad, and need that neighbor, the cuckoo, where Jolly and Pit. No? Tajong. You got me while he neighbor, and Namani, Banana, that think had that, Daba, think had that, Nama, but he back out with dinner, and you got any neighbor that we was an Aniwa, Hondi. He manabe Nibana Niban Diadom Yadiga, Ega, me want the mute, the mute daddy, Niban Raga, Yaji Hilura, Bahu, the mute ever.
بنا تودو بين دميو دي دا في با دو لبه أتا توني با إينا ماني أمي ناما دو دي دا با دين خدانا لو زون دو دين خدان ديا دو إي ناما بدي بكا ودينا أمي ناما إي سنجن بي أفين فين نيغاني دي با با غاميا زا غون دو أمي ناما دو دي ني بانا ويوسنا ني با ني با إي ويو بري يزغل دو جي دا هندي في جا لغو إي نيبانا تايدت سنجن بي أفين دي دين خدان ديا سيلا Nibanga, Adinkada Adinkada Suraga, me the adjoined his own diamma, do you look people on the other diam hopu, salute. Ninkada Suragara, Kanze Udu Hara Asasi, the Sanya Sanya adjoined the Adiga, do you be ma? A nine name people, Layade, the Adi Fijinja, Ninkadalo, Kore. Ninkadama Amina Marim Yara, Ninkada Amina Mane, take that Sanjin bet. But here we walk the body go catching a honey.ဒါကြောင့်ပရိယေဝုဒီမြန်ဒီပဲလို့တရားကိုအနေသဘောကိုကောက်ကြပါဆိုတော့အတင်ခတတအငိမ့်တခုရတာဖြစ်တယ်နော်ကဲဒါဖြင့်တရားထိတအတေတဝိရကအနိရောဒသကောပရိနေသကောမုတ်ဒီအနာလျောရာဂေခယောဒေါသခယောမောဟေခယောတနေခယောအနုဘတောအဘောဒံအနိမိတံအပနိဟိတအနာယုဟနာအပတိတံဒီအနုဘပတိအဂတိအဇာတအဇရာအဗျာတိအမတံအတော်ကအပရိဒေဝအနုဘယတံတံကိလေထန္တိအာဒီနိနိဗ္ဗာန်ရဲ့နာမည်တွေပဲနော်အတေတဝိရာဂအနိရောဓရာဂရဲ့အကျွတ်မဲ့ချုပ်ရဒီလိုလဲခေါ်တယ်နော်နောက်တစ်ခုဇာကောကိလေသာတွေကိုစွန့်လွတ်ကြောင်းပရိနိဒကောနောက်ထပ်တပ္ပံမဖြစ်အောင်ကိလေသာတွေကိုစွန့်လွတ်ကြောင်းတရားမုဒ္ဒီကိလေသာတို့မှလွတ်မြောက်ကြောင်းတရားအနာလယရာဂအစရှိတဲ့တွေ့တတ်တမဲ့မှုမရှိရတရားလို့ဒီလိုဟောတာ။နောက်ရာဂေခယရာဂေခယရာဂဤဂုံကြောင့်နိဗ္ဗာန်ပဲ။ရာဂေခယအယသကလုံးတစ်လုံးကိုတက်ရိုက်ပြန်လိုက်ရင်ရာဂကရာဂခယကဂုံတာပဲ။ရာဂဂုံမှုကိုနိဗ္ဗာန်လို့ဒီလိုပြောလို့ရင်မဟုတ်ဘူးနော်။ဒါကြောင့်ရာဂေခယရာဂရဲ့ဂုံကြောင့်နိဗ္ဗာန်တော့တဲ့ခယဒေါသဤဂုံကြောင့်ဖြစ်သောနိဗ္ဗာန်မဟုတ်ခယမဟုတ်ဤဂုံကြောင့်ဖြစ်တဲ့နိဗ္ဗာန်ရာဂဒေါသမောဟဆိုတာကခုနကပြောကြတဲ့အတိုင်းသင်္ခတတရားတွေဖြစ်တယ်။သင်္ခတနဲ့မှာရာဂဒေါသမောဟရှိတော့နိဗ္ဗာန်မှာအဲ့ဒီရာဂဒေါသမောဟရှိပါသလားလို့မေးလိုက်တော့မရှိကြောင်းကိုပြလို့တဲ့အတွက်သင်္ခတနဲ့ထိတ်တိတ်ဆန့်ကျင်ဘက်ဖြစ်တဲ့သကလုံးလေးတွေသုံးပြီးတော့ရာဂဤဂုံကြောင်းနိဗ္ဗာန်ဒေါသဤဂုံကြောင်းနိဗ္ဗာန်မောဟဤဂုံကြောင်းနိဗ္ဗာန်လို့ဒီလိုသုံးထားတယ်။ဂုံညာဂုံကြောင်းဖြစ်တဲ့နိဗ္ဗာန်လို့ပြောတယ်ကုန်ခြင်းတဘာဝတခုလို့ပြောနေတာမဟုတ်ဘူးဒါကြောင့်သဥပါတိတေသနိဗ္ဗာန်အနုပါတိတေသနိဗ္ဗာန်ဆိုတာကအကျိုးနိဗ္ဗာန်ဖြစ်တာဖြစ်တယ်ရာဂဤကုန်ခြင်းဒီကုဏကညကပြောကြတယ်အတိုင်းအတင်ကတ္တအငိမ့်တနိဗ္ဗာန်နဲ့မဉ္ဇဉ်တို့ပေါင်းစုံလိုက်မှဖြစ်ပေါ်လာရတဲ့စွန့်အင်တဘာဝတခုဖြစ်ခြင်းကြောင့်အတင်ကတ္တအငိမ့်တနိဗ္ဗာန်ဆိုတဲ့အကြောင်းတရားမဉ္ဇဉ်ဆိုတဲ့အကြောင်းတရားထင်ရှားရှိတယ်မဉ္ဇဉ်ဆိုတဲ့အကြောင်းတရားနဲ့အတင်္ဂရတအငိမ့်တနိဗ္ဗာန်ဆိုတဲ့ဒီအကြောင်းနှစ်ခုပယ်နှုတ်လိုက်ရင်ရာဂကုံမှုဆိုတာဘယ်လိုမှမဖြစ်နိုင်ဘူးနော်ဒါကြောင့်အကြောင်းရှိတဲ့တရားပါအကြောင်းရှိနေခြင်းကြောင့်ဒီရာဂအတင်္ဂရတအငိမ့်တနိဗ္ဗာန်ကအကြောင်းမရှိဘူးအတင်္ခတနော်ဒါကြောင့်ရာဂေခယောရာဂဤကုံကြောင်းဖြစ်တဲ့နိဗ္ဗာန်တော့တဲ့ခယောဒေါသဤကုံကြောင်းဖြစ်တဲ့နိဗ္ဗာန်မောဟခယောမောဟဤကုံကြောင်းနိဗ္ဗာန်တနေခယောတဏှာဤကုံကြောင်းဖြစ်တဲ့နိဗ္ဗာန်အနုဘာတော်တဏှာဤနောက်ထမဖြစ်ကြောင်းဖြစ်တဲ့နိဗ္ဗာန်နိဗ္ဗာန်လှမ်းကြည့်လိုက်ရင်နောက်ထတဏှာတွေဘယ်တော့မှမဖြစ်ဘူးတဏှာတွေနောက်ထဘယ်တော့မှမဖြစ်တော့ဘူးဆိုရင်တော့ဒကာကြီးတွေကတော့ကြိုက်ဖြုတ်လို့မရဘူးလားရသွားပြီရသွားပြီဒင်းအတွက်နောက်ထပြန်ပြီးပြည့်စုံလုံခြုံနေဖို့လိုသေးလားမလိုတော့ဘူးဒင်းဒုက္ခမပေးဘူးလားဟမ်ဒုက္ခပေးရင်ဒကာကြီးတွေရှင်းပြပြန်ဖို့ကောင်းသေးလားမကောင်းတော့ဘူးဟုတ်တယ်မလားဒုက္ခပြန်မယ်ဆိုလို့ရှိရင်ကိုယ်ဘာဖြစ်လာလဲဒုက္ခကိုနောက်ထပ်တစ်ဖန်သွားပြီးတော့ခံယူရတဲ့မတူဘူးလားဒုနေပြီနော်ဒါကြောင့်တနေခရောတဏှာဤကုံကြောင့်ဖြစ်တဲ့နိဗ္ဗာန်အနုဘတော်တဏှာဤနောက်ထပ်မဖြစ်ကြောင်းဖြစ်တဲ့နိဗ္ဗာန်နိဗ္ဗာန်တန်ရောက်သွားပါစေနောက်ထပ်တစ်ဖန်ဒီတဏှာဘယ်တော့မှဖြစ်ခွင့်မရှိတော့ဘူးအဘောဒံသင်္ခါရတရားတို့ဤမဖြစ်ကြောင်းဖြစ်တဲ့နိဗ္ဗာန်အဘောဓဘောဓအဘောဓဘောဓကဒီဘက်ကသင်္ခါရတရားတို့ရဲ့ဖြစ်မှု
Abo daga dekara dia tu yang mampu daga ajansa jor esaga. Di boda ni abo da suraga di ni ama aduh tu pun jualuraga. Uba di naga boda gopya singa inyutar. Uba di naga boda suraga. Awi zadana uba dan dekara gan ansaji le jang dia di tinja pi tinja. Aduh kanda ngabaru tinja pi bongo uba di naga boda lu kore. Anubadinaga boda suragaro. Awi zadana uba dan dekara gan ansaji le jang dia di tinja mapi tinja. Aduh kanda ngabaru tinja mapi hu dawago anubadinaga boda lu kore. No. Ari uba dinaga boda anuba dinaga boda enam yurega kunaga anuba dinaga boda go piasinga di ma yinyo tare abodan tingkara do i mafi jong pite neba tingkara diari nauta depan beroma mafi jong dia mafi lule di neba ga aramra bisya tadi ne jesu pula di akam menyanga tingkara diari go pi bo zida de ajong yin pite awi zadana uba dan tingkara gandhi go ajumma peta lai Beda lain cincok di niban dia dodi apa dah? Dengkara dia dia go nauda dapat mampu ambilu beni de ajang dia lo di lo suya, no? Dah jauh abu dan dengkara doi mampu ajang pi de niban. Ani meida dengkara ayah nama masih de niban dengkara nama. Dengkara nama suraga. Di ni ama bagus dengkara nama lo biar lo ini lo mana? Yau nanda mac dengkara dia dia go ber dengkara nama lo di ni ama tu tu pun biar. Dan ni apa yang biar lo? Tuh dengkara dia dia ni sa aci ya, duka aci ya, ananda aci ya go le dengkara nama lo dong dah. Hari ni sa duka ananda aci ya sudah di dengkara nama dia di tu ni bah masih la, masih. Dengkara dia dia ga anisa nibhanga anisa dengkara dia dia ga dukkha nibhanga dukkha dengkara dia dia ga anatta nibhanga le anatta be tu le atta ro mho bu thai dai san yin be so be me lo di niya ma akon lo anatta be ba phi lo le dengkara dia dia di poggo tattawa tu son tu ye alo isa dia atai phit ni de dia mho bu anatta man ni No, neiba halam ini dah dua buku godzon doi allo adain pin dia dia mahu dah jauh, nada mana? Tapi dengkara ini jadi tapi dengkara dua kali sudahlah, nada jauh tapi cuma nada lo dilo dong dah tapi dengkara nada lo matamu bajau lah, neiba baju jene neiba halah ada la nada la lo miro dulu nada lo di jene ada mahu. Panjang ni le adalah mahu, panjang kaya le adalah mahu di ni bandia. Jadi pokok tak dapat dijauh tu ui. Allo izadi ada kan ada impi boni le dia mahu lo seluar le. Naisa thawara apa amye di ni le dia. Oba dawa dah kada nado ba dawa. Panjang tu pun tu bawa dua mudi pun pi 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 baze. Payasin tu, mabuin tu, mabobok tu, mudi pichin pipasi. Tu nipan dia tu miyati, tensya ikan amiran nisa tawara apsin di sini re. Payasin tu, mabuin tu, masai mu. Toto, payasin tu, acinkama payasin tu, i daunga bale. Oh, jirana dhugtan li bianji le, no? Wara warinyu wara do wara haro anodara dhamma wara adedi Idami bodhiradana banida idena disena duhuti hodu Wara siddha miyadu nalu amya lola daunta amya do muta do Warinyu amya zomman nibandiya do miya godiro muta ta do Wara haro amya zomman nibandiya do miya Varaharo amya zhumani bhandiya do miya do Egan to chow yau chi ajong phe do Magin shibba ajemya diya di ho do Shihon lamya go de sondra muta ta do Anudra dalundu mati amya zhumpiya shindi Tama varandho momita ga di ho do amya zhumdiya ditna do go Brahma hidaya luna vyama dadawa do I
Nibbana dadi hudo amyasam ajosi vachana aloha Adedi guruna shedwa mitathaywe hojaro mu akhelevi Bhuti dhuloka thota sinomya bhyanai Ida miradana imyano vaya yarana apshe dita vay Ajau neta vay guna abhondili panitan thumyata mula vavei Edina disena vasi mingala idisa sakajau Vanina abhomya swatata vato atu thibaya gongen chanda imya jindi hotu mocha madwe phipasidri Ho, dhitane Disa abdiu, no? Ari itema Varaharo Amya sohmani bandhyado amyado egan thochao yauchi ajongpheto Magin shepa ajemya diyadi hudo siyong lamya gote saunro mudata ato Payashindu yetao Amya sohmpheta nipadu yauchi ajong yin egan sense phenite Magin shepa ajemya diyadi hudo lango te saunne te saunpira Tak payah sih doye, tahu mem, no? Tercium juga, no? Bunaji juga, mian suapnya dah singkap biru, megon teguk, megah pula, no? Mian suapnya I, mana ada orang tu, wenya bising yang biasa dia, bego alung di, ni bangko biji sih, ni badlah, ti megon teguk mem. Melayu dia singkap mem, payah sih pegal le. เอ้ตะชู่တော့ပြည်စည်းစည်းနှိုင်းနေကွတချို့ကတော့မပြည်စည်းစည်းနှိုင်းဘူးဆိုပြီးဒီစကားတက်ခုပြန်ပြီးတော့အမိန့်ရှိတယ်အမိန့်ရှိတော့ဒီပုံနာကြီးကသူကမကျင့်တတ်ဘူးမကျင့်တတ်တော့သူကဘာထပ်ပြီးမေးတယ်ဘာထပ်ပြီးလျှောက်ထားလဲရှင်ကောဓမ္မနိဗ္ဗာန်ဆိုတဲ့ထိုတရားလဲထင်ရှားရှိတယ်နိဗ္ဗာန်ရောက်ကြောင်းကျင့်စဉ်လဲထင်ရှားရှိတယ် နိဗ္ဗာန်ရောက်ကြောင်းကျင့်စဉ်ကိုညွှန်ကြားပြတာနေတဲ့ရှင်ဂေါတမလည်းထင်ရှားရှိတယ်အဲ့ဒီလိုထင်ရှားရှိနေတဲ့ဖြစ်ပါလျက်တချို့သာဒီနိဗ္ဗာန်ကိုပြည့်စည်နေနေနိဗ္ဗာန်ကိုရောက်နိုင်တယ်တချို့ကနိဗ္ဗာန်ကိုမပြည့်စည်နေဘူးတချို့ကနိဗ္ဗာန်ကိုမရောက်နိုင်ဘူးလို့ဘာကြောင့်ဖြစ်ရသလဲမမေ့သင့်ဘူးလားမေ့သင့်ပါတယ်တရားကြီးတွေဘယ်လိုသဘောပေါက်ကြလဲဟမ်အဲ့ဒီခါမှာဘုရ
Ubamane, Nation be Jolly and the Choga, Solo Yin and that deep lady go to Hope of Patanja. Any Gamma Piachinga Megum made it at Chinkaga, doubt him, and made it Megum Pichinja, no? Piachinga, Nebido, Di Bonajigo, the Pampian Bido, Mia, the Gara Bona, Bingo, Napia, Megum to cook me, me. Then Nichai de Pivido. Then the Daudigani, Yazajo, Dwarre, Lango, Divadra, look, Meji. ပါမီဘုဂ္ဂိုလ်နှုတ်တော့ကရောက်လာပြီရာဇဂျိုသွားတဲ့လမ်းကိုဒီဘုဂ္ဂိုလ်နှုတ်ကအတင်းကိုလာမေးတယ်လာမေးတဲ့အချိန်ခါမှာလဲတင်းကရာဇဂျိုသွားတဲ့လမ်းကိုကြကြနက်နက်ညွှန်ကြပြတာပြလိုက်တယ်ဘမောဟောဒီလမ်းအတိုင်းသွားမြည်သည့်ရွာကိုတွေ့မယ်တွေ့လို့ရှိရင်အဲ့ဒီရွာကနေဘယ်ဘက်ကိုလမ်းခွဲအဲ့ဒီလမ်းကနေတွေ့လို့ရှိရင်မြည်သည့်ရွာကိုနောက်ထပ်တွေ့မယ်တွေ့လို့ရှိရင် ဘဲဘက်ကိုသွားစတင်ဖြင့်မွေးလျော်ပေါ်ကောင်းနေတဲ့ရာဇဂျိုမြို့ဆက်ရောက်သည့်အထိတင်းကခီးလန်းကိုကြကြနက်နက်ညွှန်ကြပေးလိုက်ပြီဆိုကြစို့အဲ့ဒီလိုညွှန်ကြပေးလိုက်တဲ့အထက်မှာယောက်ျားနှစ်ဦးအနက်ကတူဦးကတကားတော်ပုံနဲ့ညွှန်ကြတဲ့အတိုင်းလန်းကောင်းကိုဖြောင်းဖြောင်းရှောက်သွားတဲ့အတွက်ရာဇဂျိုကိုဆိုင်ဆိုင်မြဲမြဲရောက်သွားတယ်သို့တော် ယောက်ျားတအုပ်ကြတော့တကားတော်ပုံနဲ့ညွှန်ကြတဲ့အတိုင်းအဲ့ဒီလမ်းကိုမလျှောက်ဖဲဆန့်ကျင်ဘက်လမ်းတစ်ခုကိုယူပြီးလျှောက်သွားတဲ့အတွက်ရာဇဂျိုမရောက်ဘူးဆိုကြစို့နော်အဲ့ဒီလိုမရောက်တဲ့နေရာမှာတကားတော်သင်ပုံနာကိုငါဖျားမေးခွန်းတစ်ခုထပ်တော့မေးအောင်မယ်ဘာလဲရာဇဂျိုဆိုတာနဲ့ထင်ရှားရှိရာဇဂျိုသွားနေတဲ့လမ်းနဲ့ထင်ရှားရှိတယ်ရာဇဂျိုသွားတဲ့လမ်းကိုညွှန်ကြပြတ်တတ်တ
ဒီနေ့ဘုန်းကြီးတို့ဒုသောပုဂ္ဂိုလ်ကရာဇဂုံမရောက်ဘူးဘာကြောင့်လဲဟောဘုရားရှင်ကမေးခွန်းပြန်မေးတယ်အဲဒီခါမှာဘုန်းနာကြီးကဘာပြောလဲအရှင်ကောရမတပည့်တော်ဘာတတ်နိုင်မှာလဲတပည့်တော်ဟာမက်ကခါကြီး
ရာဇဂိုသွားတဲ့လမ်းကိုပြောပြတတ်တဲ့သူတဥဒ္ဒါဖြစ်ပါတယ်ဆိုပြီးတော့ပြန်အပြေပေးတယ်အေးဒါကတော့ဘုံနဲ့ဒီတိုင်းပဲငါဘုရားရှင်တို့ဟာလဲမဲ့ကဲ့ခိုင်းနိဗ္ဗာန်ကိုသွားတဲ့လမ်းကိုပြောပြတတ်တဲ့ပုဂ္ဂိုလ်တွေသာဖြစ်တယ်အဲ့ဒီငါဘုရားပြောပြတဲ့လမ်းအတိုင်းလျှောက်တဲ့ပုဂ္ဂိုလ်ကတော့ဒီနိဗ္ဗာန်ကိုပြည့်စည်စေမဲ့နိဗ္ဗာန်ကိုရောက်မှာငါဘုရားပြောပြတဲ့လမ်းအတိုင်းမလျှောက်တဲ့ပုဂ္ဂိုလ်ကတော့ဒီနိဗ္ဗာန်ကိုဘယ်လိုမှမပြည့်စည်စေနိုင်ဘူးနိဗ္ဗာန်ကိုဘယ်လိုမှမရောက်နိုင်ဘူးလို့ပြန်ပြီးတော့အပြေပေးတယ်နော်ဒါကြောင့်ဘုရားရှင်တို့ရဲ့တောင်းဝန်ကဘာလဲမဂ္ဂခိုင်းနိဗ္ဗာန်သွားရလမ်းကြောင်းကိုညွှန်ကြားပြတ်ပေးနေတဲ့ခီးလမ်းညွှန်တာဖြစ်ပါတယ်အဲ့ဒီညွှန်ကြားတဲ့လမ်းအတိုင်းကိုလျှောက်ဖို့ကတော့နိဗ္ဗာန်ကိုလိုလားတောင့်တနေတဲ့သူတော်ကောင်းတို့ရဲ့တောင်းဝန်သာဖြစ်တယ်ဘုရားရှင်ညွှန်ကြားတဲ့လမ်းအတိုင်းမလိုက်ဖဲဆန့်ကျင်ဘက်လမ်းတစ်ခုကိုလမ်းလွဲကိုယူခဲ့မိမယ်ဆိုရင်တော့ဘုရားရှင်ဆိုလိုတဲ့ဒီနိဗ္ဗာန်ကိုရောက်နိုင်မလားမရောက်နိုင်ဘူးအဲ့ဒီဆန့်ကျင်ဘက်လမ်းနေတဲ့မှာဘာပါလဲလို့မေးတော့ဒီနေ့ဟောနေတဲ့သမုဒ္ဒရာတစ္ဆာကိုသိအောင်ကြိုးစားအထောက်ဖို့မလိုဘူးလို့တချို့ကပြောနေကြတယ်ဒီဘိုင်းလေးဦးစင်ကပြောနေတယ်နော်တို့ရဲ့ပြောပြချက်ကနှစ်ချက်ရှိတယ်ဒီသမုဒ္ဒရာတစ္ဆာဒီကိုရှင်းလင်းချက်အရအတိတ်ခန္ဓာအုပ်စုထဲမှာအကျုံးဝင်နေတယ်နော်အတိတ်ဘဝတစ်ခုပေါ့လွန်ခဲ့တဲ့အတိတ်ဘဝဖြစ်ခြင်းဖြစ်မယ်အတိတ်ဘဝထိုးထိုးဖြစ်ခြင်းလည်းဖြစ်မယ်ထိုအတိတ်ဘဝတစ်ခုကပြုစုပြုထောင်ခဲ့တဲ့သမှုရိယသစ္စာအမိယနေတဲ့အဝိဇ္ဇာတဏ္ဏဥပါဒံသင်္ခါရကံဒီကြောင့်တနည်းအားဖြင့်တို့တို့ပြောရင်တော့ကံကြောင့်ပေါ့နော်အဲ့ဒီကံကြောင့်ဒီဘဝမှာဒုက္ခသစ္စာတရားကလာဖြစ်တယ်လာဖြစ်တဲ့အချိန်ခါမှာအတိတ်ကိုရှုဖို့မလိုဘူးဝိပဿနာရှုခွက်သည့်အတိတ်နဲ့မဆိုင်ဘူးဆိုပြီးတော့ဆန့်ကျင်ဘက်လမ်းလွဲတစ်ခုယူလိုက်ပြန်ပြီ။ဘုရားရှင်ဆိုလိုတဲ့ရာဇဂျိုကိုရောက်ပါတော့မလား။မရောက်ဘူး။ဘုရားရှင်ဆိုလိုတဲ့နိဗ္ဗာန်ကိုရောက်ပါမလား။မရောက်ဘူး။လမ်းကထိတ်တိတ်ဆန့်ကျင်ဘက်လမ်းယူနေတာ။ဘုရားရှင်ကဒီသမုဒ္ဒရာသစ္စာသိအောင်ကြိုးစားအထောက်အမယ်။ခင်ကဒီသမုဒ္ဒရာသစ္စာသည့်အတိတ်ခန္ဓာ၅ပါးထဲမှာအကျုံးဝင်နေတယ်ဆိုတာသူကသိသဘောပေါက်ချင်းလဲပေါက်မယ်မပေါက်တော့လဲရှိရင်ရှိမယ်။ဒါပေမဲ့သူခံယူထားတာကဒီအတိတ်ကရှုဖို့မလိုဘူးသူကဒီလိုခံယူထားတယ်။ခံယူထားတဲ့အတွက်ဒီသမုဒ္ဒရာသစ္စာကိုသူမလုပ်တတ်မလဲ။မျက်ွယ်ပြုလိုက်တော့။မျက်ွယ်ပြုလိုက်တဲ့အတွက်ဆန့်ကျင်ဘက်လမ်းတစ်ခုကိုသူကရှောင်နေတယ်လားမရှောင်ဘူးလား။ရှောင်နေပြီ။ဘုရားကသစ္စာလေးပါးသိရမယ်သူကသိဖို့မလိုဘူးဆိုတာပါဇက်ကထုတ်မပြောပြီမဲ့လို့ပြောတယ်လို့ဖြစ်သွားပြီ။နောက်တစ်ခုဒီကိလေသာတွေပေါ့အကုသိုလ်တရားတွေကိုပြန်ပြီးတော့ရှုနေရင်တဲ့အကုသိုလ်တွေထပ်မဖြစ်ဘူးလားတဲ့ဟောသူတို့ကဒီလိုပြောပြန်တယ်ယူမယံကအကြောင်းပြုပြီးဖြစ်ပေါ်လာတဲ့အကုသိုလ်တရားရှိတယ်အဲ့ဒီအကုသိုလ်တရားတွေကိုတစ်ခါပြန်ပြီးတော့ရှုနေတာအကုသိုလ်တွေထပ်မဖြစ်ဘူးလားလို့ဒီလိုတော့မေးနေကြတယ်အဲ့ဒီမေးခွန်းလေးကိုအကြောင်းပြုပြီးတော့လေဒီအကုသိုလ်တရားတွေကိုရှုဖို့မလိုဘူးဆိုပြီးသူတို့ကဖေးဖယ်ကြတယ်နော်ဘုရားရှင်ဘက်ကတော့သရကံဝစိတ်တံသရကစိတ်တံဒီပဇာနာတိသတောတံဝစိတ်တံသတောတစိတ်တံဒီပဇာနာတိသမောဟံဝစိတ်တံသမောဟစိတ်တံဒီပဇာနာတိဟောသရကံဝစိတ်တရာကနေအတူရှင်တွဲနေတဲ့သရကစိတ်ကိုမူလီသရကစိတ်တံဒီရာကနေအတူရှင်တွဲနေတဲ့သရကစိတ်ဟူ၍ပဇာနာတိကွက်ကွက်ပြပြတိဤသဒ္ဒောတံဝစိတ်တံဒောတံဤရှင်တွဲနေတဲ့သဒ္ဒောတစိတ်ကိုမူလီသဒ္ဒောတစိတ်တံဤသဒ္ဒောတဒောတံဤရှင်တွဲနေတဲ့သဒ္ဒောတစိတ်ဟူ၍ပါဇာနာတိကွက်ကွက်ပြပြတိ။သမောဟံဝစိတ်တံမောဟံဤရှင်တွဲနေတဲ့သမောဟစိတ်ကိုမူလီသမောဟစိတ်တံဤမောဟံဤရှင်တွဲနေတဲ့သမောဟစိတ်ဟူ၍ပါဇာနာတိကွက်ကွက်ပြပြတိ။ဘာကနေရှင်တွဲနေတဲ့စိတ်ကလောဘမှုစိတ်၈ခု။ဒောတံဤရှင်တွဲနေတဲ့စိတ်ကဒေါသမှုစိတ်၂ခု။မောဟနဲ့ရှင်တွဲနေတဲ့စိတ်ကမောမှုစိတ်နှစ်ခုပေါင်းလိုက်တော့အကုသိုလ်စိတ်12ပါးမကုန်ဘူးလားကုန်သွားတယ်အဲ့ဒီစိတ်တွေကိုဘုရားရှင်ကသိရမယ်လို့ဟောတယ်လားမသိရဘူးလို့ဟောလားသိရမယ်ဘုရားစကလုံးအရာပြန်ပြီးခြေပတ်ရမယ်ဆိုရင်တော့ဒီလိုဆိုရင်ဘုရားရှင်သည်အကုသိုလ်စိတ်တွေကိုသိအောင်အရှုခိုင်းနေတဲ့အတွက်ဘုရားရှင်ကအကုသိုလ်တွေထပ်ဖြစ်အောင်ကြိုးစားခိုင်းနေတာပေါ့လို့ပြန်ပြောရမလို့ဖြစ်မနေဘူးလားဖြစ်နေပြီတော်တော်အကုသိုလ်ဒီလိုဝိပဿနာရှုနေတုန်းမှဖြစ်ပေါ်တဲ့အကုသိုလ်ဟာမပြောစလောက်ပါသူကရည်ရွယ်ချက်ကဒီအကုသိုလ်တရား
Ragani is into any day, Dodani is into any day, Mohan is into any day, the Agudo, the Adigo, and Isa Duka, and that Lakanai don't dandy me, do any we but and I should you look at Bianvido shoot it. No? Pavilo did Yadigo shoe a little middle. Diraga Doda Mohari, above my letter, Rari got tabby, Dredamu, Mapihula, Pinijari. But what do Dania da go gina de me, what do Dania da go gina de BC, what do Dania da go magina hula, gina de gina di gina nija. Doda Vinia da go magina hula, gina de Nadoda Gadumia Doda and Duramho, Nalama Bione, Nenali Don Chogi, Long Alama Chon. Doda Vinia da go, Amyagi gina nija. Moha Vita go magina hula, gina tavo, Balo Dinia da go de gina de. The Milo Diniarago, the Jena de, La Miniarago, the Jena de, the Mi Miniarago, the Jinaja. Valo Domilo Dini de Adigoga, with a Moha Pinish. No? Any Moha Pinirago, Magina Hula, Jinajare, Taja, Diragari, Di Dodari, Di Mohari, Surale, and is that Yada Mane, Toka Yada Mane, another Yadi the Mane, Diraga Doda Mohari Abole, then Jedado, that way the Tabido. Tana mana did he did Pimidin, eh? Tana zo mana zo did he zo as ready. Just say Jin look, Piaga, we bought the nut as you can. Dodo, Drobaga, Sagata cook, Bianbioni, Pavioli. Paya Jin dilo as you can in the Raga doda mohari, duhadu, a low a layer bolari, a kama, shubu, Piaga, Nyonjara. The main that the diraga doda mohari go Bianbido, shunibo, Piahora, Mopu. Ah, Pigai below the bowl. Wasn't it going to get Joga PB? But a mother, the other go, no soon, no bone bone lady, a come on, then cut that. I then cut that. I then cut that a jound ya midi, a jound the other zone, the other map, Mabu, you been a people liar at Diaga, Nipan to Kubashi. Janita, you know, the mat, then cut out the manga, you know, then cut that. Sanya, a jound ya diga, Bubi and Bima, a name people liar at Diajibe. Iraga doda moha do di neva ozure mabala, then got that ozure mabala, then yap it, then got that diare mabala, I think got that diare mabala, lo sansi gilado, then got that. Saya a young diadiga, beauty and be my people, I had a dear. Do a lo a lea a lagada de pilara hodra. Moho. Dido, druga, a lolo duha do pilara go shuba, so. Duro the gun and duro, bianbido, pamaneula, bandida. Bello a young hima pidle, people. Babo do that at the Napipi. Basure a John de attention, Machiga in Pimala. Machiko. The me bought do that at the Napipi. The misure a John de attention, Machiga did not Pimala. Machiko. The knee bought do that at the Napipi. The misure did John de attention, Machiga in Pimala. Machiko, Machiko. Busy bought do that at the Napipi. Busyure did John de attention, Machiga in Pimala. Machiko. Sanya a John de adiga. Sign the Lord Jesus, you be my people, like at the Yava Daja. Adi Lord, Baro, the Mido, the Nido, Bizido, so that the John Diadigo left Yajing at Yonan. But a matter this, I never go goobido, no? To Yodia, Danadia, Diego, Dizibi, Adi. A John and Nine Aramana busy at that, and Nine Jesus, you be needed at the Yonan, Nigola, and Isa Doka, and that ship. The that the Mizani, Bizzi, so that the Ionigo, a John can be people, lad. Raga doda moha city go let Nisa to go and that dash. No pelugo a go as you hang up. A jong a bonnet dreda need it. The Nazo manazo did his ready left Josie Jenny. A jodia a bonnet dreda need it. The Nazo manazo did his ready let go. Josie Jenny. Dilo Josie Jenny a dredge up. Payan Shinga. Diraga doda moha to go let Nisa to go and that. We but the Nazuboya a dread kinsido mujin pipare. Taja. Hidana Mien Jiangma, are you as a lecho dwavi, so in Jinzini alone Lemadaula? Dadavi, Dadita, no? Mimi doha, we got doggo below Junjin, Majunjin Musragar, Kohago, Piangi Sansiame, Abaima. Wouldn't go Bionidaga. The Jadaja, Tedi, what is Roji, they go Bokabi, you will be Bionidam, Hokabu, no? Good, the Anna did a Bridago, the Uza baby Bionidava. A user lady, Maloma, Zijin, look, Jorava, no? Dido, did the Muria this idea go, Dion, Shudo, did the Muria this ago, did it, a dread,
အကုသိုလ်တွေထပ်မဖြစ်ဘူးလားလို့ပြောနေတဲ့မိကုံးကပြန်ပြီးတော့ခြေပါခြင်းသာဖြစ်ပါတယ်အကုသိုလ်ကအကြောင်းခံပြီးတော့အကုသိုလ်မဖြစ်ဘူးလို့တော့မဆိုလိုဘူးသို့တော့ဒီအကုသိုလ်တရားတွေကိုအနိစ္စဒုက္ခအနတ္တလို့ပြန်ပြီးရှုလိုက်ရင်ဒီအကုသိုလ်တရားတွေကိုအကြောင်းပြုတ်ပြီးတော့ကုသိုလ်တွေထပ်မဖြစ်ဘူးလားဒါကြောင့်အကုသိုလ်ဓမ္မကုသလတာဓမ္မတာအာရမဏပစ္စေနာပစ္စယောဟောပဋ္ဌံဒေသနာမှာဘုရားကမိမိကယောနိသောမနတိကာရနှလုံးသွင်းဓာတ်ခန္ဓာမှန်ပါစေအကုသိုလ်တရားကိုအာယုံယူပြီးတော့ကုသိုလ်တွေဖြစ်အောင်ကြိုးပမ်းကြိုးပမ်းလို့မရဘူးလားရပါတယ်ဘုရားရှင်ကအဲ့ဒီကုသိုလ်ကိုလိုချင်တာဘာဖြစ်လို့လဲဒီအကုသိုလ်တရားတွေကိုအနိစ္စလို့ရှုကြည့်ဒုက္ခလို့ရှုကြည့်အနတ္တလို့ရှုကြည့်ရှုနေတဲ့ဒီဝိပဿနာဇောဝိတ္တိစိတ်အစင်းတွေကဒီတရားရဲ့တန်တမ်းမှာဖြစ်ပေါ်တဲ့ဒီအကုသိုလ်တရားကိုကုန်ခန်းဈေးနှိမ့်တဲ့စွမ်းအားတွေရှိနေတယ်။အဲ့ဒီစွမ်းအင်ကိုဘုရားရှင်ကထုတ်ပြီးသုံးနေတယ်။ဒါကြောင့်ဒီအကုသိုလ်အမြင်ရနေတဲ့သမုဒိယသစ္စာတရားတွေကိုလည်းဝိပဿနာရှုွက်စဉ်းနေမှာဘုရားရှင်ကထည်သွင်းပြီးဟောကြားတော်မူခြင်းဖြစ်တယ်။ဒါကြောင့်ယောဂီပုဂ္ဂိုလ်ကဒီနေရာမှာသမုဒိယသစ္စာအမိယနေတဲ့တရားတွေနဲ့ထိတ်တိတ်ဆန့်ကျင်ဘက်ဖြစ်တဲ့နိဗ္ဗာန်တရားကိုလည်းစတုဋ္ဌတတိယသစ္စာအနေနဲ့သိအောင်ကြိုးပမ်းရမှာဖြစ်တယ်။ကြိုးပမ်းရမှာဖြစ်တော့ဒီနိဗ္ဗာန်တရားတော်ကသမုဒိယသစ္စာအမိယနေတဲ့အကြောင်းတရားတို့နဲ့ထိတ်တိတ်ဆန့်ကျင်ဘက်တစ်ခုဖြစ်တယ်။သို့တော့အဲ့ဒီမှာနိရောဓမှာတော့နှစ်မျိုးရှိနေတယ်နော်။ခဏိကနိရောဓအစ္ဆန္ဒနိရောဓနှစ်မျိုးရှိတယ်။ခဏိကနိရောဓဆိုတာကတော့ခုနကဒုက္ခသစ္စာသမုဒိယသစ္စာအမိယနေတဲ့တရားတွေကိုသင်္ခါရတရားလို့ခေါ်တယ်။ဒုသင်္ခါရတရားတို့ရဲ့ခဏမစက်တည်းတည်းပြည့်နေတဲ့ဘင်္ဂလာလေးကိုခဏိကနိရောဓလို့ဒီလိုသုံးတာ။အဲ့ဒီခဏိကနိရောဓအမိယနေတဲ့သင်္ခါရတရားတို့ရဲ့ပြည့်ချင်းဘင်ကိုအဖမအထက်တက်ရှုနေခဲ့မယ်ဆိုရင်ထိုပုဂ္ဂိုလ်သည်ဒုချင်းကမှလောကီနိရောဓသစ္စာကိုမြတ်မောပြုတယ်လို့ခေါ်ရတယ်။ဘာကြောင့်လဲဒီသင်္ခါရတရားတို့ရဲ့ပြည့်ချင်းဘင်ကိုအာရုံယူပြီးတော့အနိစ္စဒုက္ခအနတ္တလက္ခဏာ၃တန်တစ်လက်စီတင်းပြီးတော့ရှုဘယ်လိုရှုလဲဒီသင်္ခါရတရားတို့ရဲ့ပြည့်နေတဲ့သဘောကိုအာရုံယူပြီးတော့နော်ပျော်ပျော်ပြည့်ပြည့်နေတဲ့သဘောကုံကုံသွားတဲ့သဘောကိုအာရုံယူပြီးတော့အနိစ္စလို့ရှုတယ်အနိစ္စခရထိနေဒုသင်္ခါရတရားတို့ပျော်ပျော်ပြည့်ပြည့်နေတဲ့အတွက်ကြောက်လန့်ပွဲကောင်းတဲ့အနေသဘောကိုအာရုံယူပြီးတော့ဒုက္ခလို့ရှုတယ်ဒုက္ခဘယထိနေသောတင်္ခါရတရားတွေမှာမပြည့်စည်ပဲအကျင့်ခဲအခိုင်အမာနှစ်သာရအဖြစ်ဒီနည်းနဲ့အတ္တမဟုတ်တဲ့သဘောတည်းကိုညာနဲ့မြင်အောင်ကြည့်ပြီးတော့အနတ္တလို့ရှုတယ်။အနတ္တအန္တရကထိနအဲဒီလိုရှုလိုက်တဲ့အပိုင်းမှာဒီအပြတ်တက်ကိုအာယုံယူပြီးရှုနေတဲ့ဒီဝိပဿနာဉာဏ်တွေကတရင်ကအဖြစ်ရာဂဒေါသမောဟဥဆောင်နေတဲ့ကိလေသာတွေကိုပယ်ဖြတ်နေတယ်။တရင်ကအဖြစ်ထိုချင်းခါနဲ့ကိလေသာတွေခြုံငိမ့်နေတယ်ကြုံငိမ့်နေခြင်းကြောင့်သောသင်္ခါရတရားတို့ရဲ့အပြည့်တသက်ကိုအာယုံယူပြီးရှုနေတဲ့ဝိပဿနာဉာဏ်ဖြင့်ဖြစ်ခဲ့လောကီနိရောဓသစ္စာကိုမျက်မှောက်ပြုနေတယ်လို့ဒီလိုခေါ်တာအစ္ဆန္ဒနိရောဓဆိုတာကတော့နိဗ္ဗာန်ကိုအစ္ဆန္ဒနိရောဓလို့ခေါ်တယ်ရာဂဒေါသမောဟစတဲ့ကိလေသာတို့ရဲ့စင်စစ်ဧကတကယ်ခြုံငိမ့်ရာဖြစ်တယ်ဘုန်းတော်ကဝိပဿနာဉာဏ်အခိတ်ကတော့တကယ်အပြီးအပိုင်ချုပ်တာမဟုတ်ဘူးတရင်ကအနေနဲ့ချုပ်တယ်ဝိပဿနာဉာဏ်ဖြင့်နေတဲ့အချိန်ခါမှချုပ်တယ်ဝိပဿနာရှုပြီလို့ဝိပဿနာနယ်ကနေထွက်လိုက်တဲ့အခါမချုပ်သေးဘူးပြန်ဖြစ်မဲ့အကြောင်းနဲ့တိုက်ဆိုင်ရင်ဖြစ်သေးတယ်နိဗ္ဗာန်ကိုအာရုံယူပြီးတော့အရိယမတရားတွေကဒီကိရိတာကိုပယ်ရှားလိုက်တဲ့အခါဒီကိရိတာတွေ non definite မဖြစ်တော့ချုပ်ချင်းလို့ခေါ်ဆိုအပ်တဲ့အနုဘာဒအနိရောဓသဘောအပြင်ချုပ်တယ်ဒါကြောင့်ဒီနိဗ္ဗာန်တရားတော်မြတ်ကသာအစ္ဆန္ဒနိရောဓလို့ဒီလိုသုံးထားတယ်နော်အဲ့ဒီအစ္ဆန္ဒနိရောဓအမိယနေတဲ့နိဗ္ဗာန်ကိုလည်းသိအောင်ကြိုးပမ်းရမယ်။ခဏိကနိရောဓအမိယနေတဲ့လောကီနိရောဓသစ္စာကိုလည်းယောဂီတော်ကောင်းကသိအောင်ကြိုးပမ်းရမယ်။ကြိုးပမ်းတဲ့အပိုင်းမှာဒီခဏိကနိရောဓကဘာရိယခဏိကနိရောဓလဲလို့ထပ်ပြီးမေးလိုက်တော့ဒုက္ခသစ္စာတရားသမုဒိယသစ္စာတရားလို့အမိယနေတဲ့သင်္ခါရတရားတို့ရဲ့ခဏိကနိရောဓပဲ။ဒါကြောင့်သင်္ခါရဏဘင်္ဂောဆိုပြီးတော့အထက်ကရမြတ်ကဖွင့်ထားနော်။ခဏိကနိရောဓအရာကိုသင်္ခါရတရားတို့ရဲ့ပြည့်ချင်းဘင်းဆိုပြီးဒီလိုဖွင့်ထားပါတယ်။အဲဒီတော့ဒီနေရာမှာဒီသင်္ခါရတရားတို့ရဲ့ပြည့်ချင်းဘင်းဖြစ်တဲ့ခဏိကနိရောဓသစ္စာကိုလည်းယောဂီတော်ကောင်းကသိအောင်ကြိုးပမ်းရမယ်။ကြိုးပမ်းလိုက်တဲ့အချိန်ကမှဒီခဏိကနိရောဓအမိယနေတဲ့သင်္ခါရတရားတို့ရဲ့ပြည့်ချင်းဘင်းကိုအာရုံယူပြီးတော့
အနိစ္စဒုက္ခအနတ္တလက္ခဏာယသုံးတန်းတည်းလက်စီတွင်ဉ္စီတင်ပြီးတော့ဝိပဿနာရှုလိုက်တဲ့အခါဒုဝိပဿနာဉာဏ်တို့၏အဆုံး၌မဉ္ဇဏ်ပေါ်လာမယ်။ထိုမဉ္ဇဏ်ကဣဇံတနိရောဓအမိယနေတဲ့အတ္တင်္ဂရတအငိဋ္ဌနိဗ္ဗာန်ကိုလှမ်းပြီးအာရုံယူမယ်။ထိုအတ္တင်္ဂရတအငိဋ္ဌနိဗ္ဗာန်ကအာရမဏပစ္စယတ္တိနဲ့ကျေစုပြုပေးလိုက်တဲ့အချိန်ခါမှာနိဗ္ဗာန်ဤအငိမ့်တအေးတအကိုညီကိုရရှိတဲ့ဒီမညာဒီကိလေသာကိုပယ်နှိမ့်တဲ့စွမ်းအားတွေပေါ်လာလိမ့်မယ်ကိလေသာကိုပယ်တတ်လိုက်တဲ့အချိန်အခါမှာဣဇံတနိရောဓတကယ်ရာဂဒေါသမောဟတို့ရဲ့လုံလုံခြုံချင်းအနုဘာဒနိရောဓသဘောကိုဆက်ရောက်သွားလိမ့်မယ်အဲ့ဒီလိုဆိုင်အောင်ကျင့်စီလိုတဲ့အတွက်ဒီလောကီနိရောဓသစ္စာလောကုတ္တရာနိရောဓသစ္စာတရားနှစ်ပါးကိုလည်းသိအောင်ကြိုးပမ်းဖို့ဘုရားရှင်ကညွှန်ကြားနေရတယ်နော်သို့တော့ဒီနေရာမှာအထင်္ဂရာရဲ့အဖွင့်လေးကိုနည်းနည်းလေးဆက်ပြီးတော့နားကြည့်ကြအောင်နော်ဣဒာနိမဂ္ဂိနာသိနာယနိဗ္ဗာနအာဂမအဘုဒ္ဓိပတ္တယပိသဒနာယယေသူဝထုသူတတဥပ္ပတိတတိတတ္တေဝအဘဝံတတေတောသာခောပဏိတာတိအာတိမဟာသာခောပဏိတာတနာကထာနိရောဇမနာနိရောဇတိကထာနိဝိကထာနိရောဇမနာနိရောဇတိဘုရားဟောတယ်နော်ဒီသာခောပဏိတတနာကထပိယမာနပိယတိကထအနိရောဇမာနနိရောဇတိဒီတနာကိုဘယ်နေရာမှာပြရမလဲဒီနေ့ဘယ်နေရာမှာဒီတနာချုပ်မလဲဒီမျိုးကိုမေးပြီးတော့အေထေသတနာဥပိ္ပဇမာနဥပိ္ပဇပိယမာနပိယတိနိရောဇမာနဣထအနိရောဇမာနနိရောဇတိစသည်ဖြင့်ဘုရားရှင်ကခုနကအတွင်းအာရဏအပြင်အာရဏစတဲ့ခုနက10မျိုးသောတရားပေါ့နော်60 60လီပေါ့နော်60သောတရားတွေကိုသမှုရိယသစ္စာမှာလို့ပုံစံထုတ်ပြီးတော့ဘုရားကဟောနေတယ်နော်အဲ့ဒီဟောလိုက်တဲ့အချိန်ခါကျတော့ဒီနေရာမှာအထေကရာကြီးဆိုလိုရင်းလေးကိုနည်းနည်းလေးထပ်ပြီးပြောကြအောင်ဣဒာနိယခုခဏိမဂ္ဂိနအရိယမေတရားဖြင့်စေနာယဖြတ်အပ်ပြီးတော့တဏှာယသတဏှာဤ၎င်းနိဗ္ဗာန်နိဗ္ဗာန်သောအာဂမအစွတ်ပြု၍ဝါနိဗ္ဗာန်နိဗ္ဗာန်ကိုအာဂမအကြောင်းပြု၍အဘုဒ္ဓိပတ္တယပိနောတဖံမဖြစ်ခြင်းသို့သောမှယောဂိတိလီဖြစ်သောတဏှာယသတဏှာဤ၎င်းယေတဝုထုသူအကျဉ်ဆက်ခုအစာရှိသောဝုထုတို့၌တတ္တာထိုတဏှာဤဥပ္ပတ္တိဖြစ်ခြင်းကိုတတ္တိတာပြတော်မူအပ်ပြီ